social media ပေါ်မှာ video တွေအပြိုင်ဆိုင်ဖန်တီးလာတဲ့ခင်မှာ video editing skill ကိုတော့အနည်းနဲ့များဆိုသလိုတက်ထားဖို့တော့လိုအပ်လာပြီပဲဖြစ်ပါတယ်။ဒီနေ့ video မှာတော့ video editing ကိုအခုမှစပြီးလေ့လာမဲ့သူတွေအတွက်နာမည်ကြီး software တစ်ခုဖြစ်တဲ့ Filmora ဆိုတဲ့ video editing software အသုံးပြုနေကိုအသေးစိတ်ရှင်းပြပေးသွားမှာပဲဖြစ်ပါတယ်။ဒီ video ကိုတော့ကျွန်တော် Filmora company ကနေပြီးတော့မှ sponsor ပေးထားတာပဲဖြစ်ပါတယ်။ Okay စလိုက်ရအောင်ဗျာ။သူ Wondershare Filmora ကို download ဆွဲပြီးဖွင့်လိုက်ပြီးဆိုတော့ကျွန်တော်အရင်ဆုံးဒီလိုပုံစံမျိုးကိုတွေ့နေရမှာပဲဖြစ်ပါတယ်။ကျွန်တော်ဒီ screen recording တွေပါလေလုပ်လို့ရမယ် AI text to video ကျွန်တော်တို့စာထည့်ပေးတာနဲ့ AI နဲ့ပြီးမှဒီစာပေါ်မှာ multi video video တွေဖန်တီးပေးတာတို့ပေါ့နော်။ဆိုတော့ဒီအပိုင်းကြီးသိကျင်တယ်ဆိုလို့ကျွန်တော်နောက်ထပ် video တွေမှာထပ်ပြီးတော့ရှင်းပြပေးမယ်။ဒီမှာတော့ကျွန်တော် video editing ကိုပဲအသေးစိတ် focus လုပ်သွားမှာပဲဖြစ်ပါတယ်။ဆိုတော့ video editing လုပ်မယ်ဆိုဒီပေါ်မှာ new project ရှိရယ် new project မတိုင်ခင်မှာဒီပေါ်မှာကျွန်တော်တို့ဒီမှာ aspect ratio ဆိုတာလေးရှိရဗျ။ဒါလေးကိုကျွန်တော် download လုပ်ချက်နှိပ်လိုက်ကျွန်တော်ရဲ့ video ကဘယ်လိုပုံစံနဲ့ social media မှာတင်ပါတော့အခုဆိုလို့ချင်းကျွန်တော် video 60/9 နဲ့ရိုက်ထားတဲ့အတွက်ကြောင့်ကျွန်တော် 60/9 နဲ့ပဲတုံးမယ်ဒါမှမဟုတ်ကျွန်တော်ရဲ့ video ဒီလို vertical သွားမှာလား down လိုက်လားဒါမှမဟုတ်ချင်းဒီလို square ပုံစံမျိုးသွားမှာလားပေါ့နော်အဲ့တော့မှ multi video ဒီမှာကြိုက်တဲ့ဟာကိုကိုယ့်ဘက်ကိုရွေးလို့ရတယ်ကျွန်တော်ကတော့ 60/9 နဲ့ပဲရိုက်ထားတဲ့အတွက်ကြောင့်ဒီဟာလည်းကျွန်တော်ကိုယ်နိုင်နဲ့ကြိုက်တဲ့အတွက်ကြောင့်ဒါကိုပဲရွေးလိုက်ပါတယ်ပြီးပြီဆိုတာနဲ့ဒီဘက်မှာ new project ဆိုတာလေးကိုနှိပ်လိုက်ပါOkay new project ကိုနှိပ်လိုက်ပြီးဆိုတာနဲ့ Filmora interface ကြီးကိုကျွန်တော်ဒီမှာစပြီးတော့တွေ့နေရမှာပဲဖြစ်ပါနော်ရုပ်တရက်ကြည့်လိုက်မယ်ဆိုတော့ကျွန်တော်ဒါတွေကဘာတွေမှန်းတော့မသိဘူးအများကြီးပဲကျွန်တော်တစ်ခုချင်းစီအသေးစိတ်လေးရှင်းပြပေးမယ်ဒီ video ပြီးသွားတာနဲ့ video တစ်ပုတ်ကောင်းကောင်းဖန်တီးတက်သွားမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ကြည့်ကြည့်မယ်ဗျာဒီမှာကျွန်တော်အရင်ဆုံး layout လေးတွေကျွန်တော်ပြောင်းလို့ရတယ် layout ပြောင်းတာလည်းလွယ်တယ်ဗျာဒီအပေါ်လာခဲ့ဒီမှာ layout mode ဆိုတဲ့ဟာလေးရှိတယ်ဒါလေးတစ်ချက်နှိပ်လိုက်ကျွန်တော်ကဘယ်လိုပုံစံမျိုးနဲ့ထားချင်တာတော့ကြိုက်တဲ့ပုံစံမျိုးနဲ့ကျွန်တော်ကဒီကောင်ကိုထားလို့ရကျွန်တော်အကြံပြုချင်တာကတော့ဒီမှာ classic ပေါ့ classic ဆိုတာသူဟိုအရင်နဲ့ဒီပုံစံနဲ့သူတို့ကတုံးလာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ classic mode ပဲတုံးပါတယ်ဒါလေးပဲကျွန်တော်ရွေးလိုက်ပါတယ်ဒါတွေကတော့ကျွန်တော်တို့ media တွေထည့်မယ်ပြီးရတဲ့ကျွန်တော် audio တွေထည့်မယ် title တွေထည့်မယ်ပေါ့နော်ဒါတော့ video learning နဲ့အသေးစိတ်သိသွားလိမ့်မယ်ဒီဘက်ဘေးကတော့ကျွန်တော် video preview ကိုပြောချင်တာဖြစ်ပါတယ်ဒီအောက်ကတော့ကျွန်တော် timeline ပဲဖြစ်ပါတယ်ပေါ့နော်ဒီကောင်လေးတစ်ခုချင်းဒီအသေးစိတ်အသုံးပြုနေလို့ကျွန်တော်ပြနေတဲ့သဘောပေါက်သွားမှာပဲဖြစ်ပါတယ်ပြီးပြီဆိုတော့ဒီအပေါ်မှာတစ်ချက်လောက်လာကြည့်ကြည့်ပဲဒါလေးကိုလည်းအရေးကြီးတယ် player full quality ကိုယ့်ရဲ့ laptop ကကောင်းနေဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ full quality ထားတာပဲကိုယ့်ရဲ့စက်ကနည်းနည်းလေးနှင်းနေပြီ model နဲ့နည်းနည်းနှိမ့်သွားပြီဆိုလို့ရှိရင်တော့ကျွန်တော်ကတော့ဒီမှာ 1.2 quality ကိုထားဖို့တက်ပဲတိုက်တွန်းပါတယ် video တွေ edit လုပ်မယ်ဆိုတဲ့အတွက်ကျွန်တော်က video တွေစပြီးတော့ထည့်ရတာပေါ့နော် video တွေထည့်မယ်ဆိုလို့ရှိရင်ဒီဘက်ပေးမှာ media ဆိုတဲ့ဟာလေးဒီမှာတွေ့လား media ဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နော်ဒီမှာကျွန်တော်က video ထည့်မှာတော့ထည့်ခြင်းတဲ့ video ကျွန်တော်ကဒီမှာရွေးလိုက်မယ် select မှတ်မယ်မှတ်ပြီးဆိုတော့ open ဆိုအောင်နှိပ်လိုက်ပါဒါမှမဟုတ်အဲ့လိုမထည့်ခြင်းဆိုလို့ရှိရင်ကျွန်တော်ကဒီတိုင်းပဲရိုးရိုးရှင်းရှင်းပဲဒီလိုကိုထည့်ခြင်းတဲ့ video ဒီလိုဆွဲပြီးတော့ထည့်လိုက်လဲရပါတယ်ဟုတ်ပြီဒါကတော့ကျွန်တော် media တွေထည့်တာကိုပြပေးတာပဲဖြစ်ပါတယ်အဲ့တော့ဒီ media ကိုထည့်ပြီးဆိုတော့ကျွန်တော်ဒီ video ကဘာလဲဆိုတော့ကျွန်တော်ကြည့်ချင်လို့ရှိရင်ဒီအပေါ်ကိုကျွန်တော် play ဒီ cursor လေးကိုတင်လိုက်ပါတော့ဒါလေးကိုကျွန်တော်တစ်ချက်ထောက်လိုက်မယ်ဒီလိုထောက်လိုက်ပြီးဆိုတော့ဒီဘက်ဘေးမှာဒီမှာ preview မှာဒီမှာပေါ်နေပြီဖြစ်ပါတယ်အဲ့ဒီလောက်ရအောင်မယ်အဲ့တော့ဒီ video ကိုကျွန်တော်ဆွဲပြီးရနဲ့ဒီအောက်ထဲကိုဒီလိုလေးထည့်လိုက်ပါဒါလို့ထည့်လိုက်ပြီဆိုတော့ကျွန်တော်ဒီလိုစာလေးပေါ်လာပြီပေါ့နော်ကျွန်တော် video ကိုကျွန်တော်က 23.97 frame per second နဲ့ရိုက်ထားတဲ့အချက်ကြောင့်မလို့ဒီကောင်လေးပဲကျွန်တော်တို့ရွှေ့လိုက်ပါတယ်ဒီအောက်မှာတွေ့နေရတော့ကျွန်တော် timeline ပဲဖြစ်တယ်ပေါ့နော်ဒီ video ကျွန်တော်စပြီးတော့ကြည့်မယ်မလိုတဲ့အပိုင်းတွေကိုကျွန်တော်ဖြတ်မှာတောက်မှာပဲဖြစ်ပါတယ်မလိုတဲ့အပိုင်းတွေကျွန်တော်ဘယ်လိုဖြတ်ရအောင်လို့တစ်ချက်လောက်ကြည့်ကြည့်ရအောင်အဲ့တော့အရင်ဆုံးကျွန်တော် video လေးတစ်ချက်လောက်ကြည့်ကြည့်မယ်ယနေ့ခေတ်မှာတော့ social media ပေါ်မှာ video တွေအပြိုင်ဆိုင်တင်လာတဲ့ခေတ်ကိုရောက်လာပြီပဲဖြစ်ပါတယ်အဲ့အကြောင်းအဲ့အတွက် Okay အမှကျွန်တော်မှားသွားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒါလေးကိုနည်းနည်းလေးချဲ့ခြင်းနဲ့ချဲ့မယ်ဆိုလို့ရှိရင်ကျွန်တော်ဒီဘက်အပေးမှာဒီမှာတွေ့လားဒီမှာအပေါင်းဒီဘက်မှာအနှုတ်ရှိရဒီကောင်လေးကိုကျွန်တော်ဆွဲပြီးတော့ချဲ့လိုက်လို့ရတယ်ဒီလိုမချဲ့ခြင်းဆိုလို့ရှိရင်ကျွန်တော် shortcut key သုံးလို့ရတယ် macbook ဆိုလို့ရှိရင်တော့ command plus windows ဆိုလို့ရှိရင်တော့ control plus နှိပ်လိုက်ရအောင်ပါပဲကျွန်တော်ပြန်ပြီးတော့နားထောင်ခြင်းနဲ့အစကိုပြန်သွားခြင်းနဲ့ဆိုတော့ဒီမှာ cursor လေးရှိရဒီမှာ play head လေးရှိဒီကောင်လေးကိုကျွန်တော်ဆွဲလာခဲ့ဖိပြီးတော့အရှိကိုပြန်လာခဲ့ပြီဒီအရှိကကျွန်တော်မလိုတဲ့အပိုင်းတွေရှိရပေါ့နော်မလိုတဲ့အပိုင်းတွေကျွန်တော်စပြီးတော့ဖြတ်ရအောင်ဖြတ်မယ်ဆိုလို့ရှိရင်ပုံစံအမျိုးမျိုးနဲ့ဖြတ်လို့ရတယ်ဒီမှာတွေ့လားကက်ကြီးပုံတွေတွေ့လားဒီ video လို့ကျွန်တော် select မှတ်မယ်မှတ်ပြီးတော့ဒီမှာကက်ကြီးလို့ကျွန်တော်နှိပ်လိုက်ပြီဆိုတာနဲ့ဒီမှာဂျားမှာဒီမှာပြတ်သွားတာပါလေးတွေ့လိမ့်မယ်နော်အဲ့တော့ဒီ video အရှိရ video လို့ကျွန်တော် select မှတ်မယ်မှတ်ပြီးပြီဆိုတာနဲ့ delete နှိပ်လိုက်ရအောင်ပါပဲဒီလိုပုံစံမျိုးနဲ့ဖြတ်လိုက်ရတယ်နောက်တစ်မျိုးထပ်ပြီးတော့ပြပေးပါမယ်အဲ့တော့ကျွန်တော် video ကိုအရင်တိုင်းပြန်လိုချင်တယ်ဆိုလို့ရှိရင်တော့ဒီအရှိမှာဒီမှာ undo ဆိုတဲ့ဟာလေးရှိတယ်ဗျဒီမှာဒီကောင်လေးကိုကျွန်တော်ပြန်နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ပုံမှန်တိုင်းလေးပြန်ဖြစ်သွားပါလိမ့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်နောက်ထပ်ဒုတိယဖြတ်နည်းလေးတစ်ခုကိုပြပေးပါ video လေးကို select မှတ်မယ်မှတ်ပြီးပြီဆိုတာနဲ့ကျွန်တော်ဒီမှာ Windows ဆိုလို့ရှိရင်တော့ Control B Macbook ဆိုလို့ရှိရင်တော့ Command B ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်လည်းပြတ်သွားမှာပဲဖြစ်ပါတယ်ပြီးရတဲ့ကျွန်တော်ဒါလေးကို select မှတ်မယ်မှတ်ပြီးရတဲ့ delete ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဟုတ်ပြီပြန်နှားထောင်ကြည့်မယ်ယနေ့ခေတ်မှာတော့ social media ပေါ်မှာ video တွေအပြိုင်ဆိုင်တင်လာတဲ့ခေတ်ကိုရောက်လာပြီပဲဖြစ်ပါတယ်အဲ့အတွက်ကြောင့်Okay ဒီမှာကျွန်တော်အဲ့အတွက်ကြောင့်မလို့ဒီမှာဒါလေးကို video select မှတ်မယ်မှတ်ပြီးရတဲ့ကကြီးလေးကိုနှိပ်မယ်ဖြစ်ပါတယ် video select မှတ်မယ်ကကြီးလေးကိုနှိပ်မယ်ဒါလေးကိုကျွန်တော်ဖြတ်လိုက်မယ်
မလိုတဲ့အပိုင်းတို့ကျွန်တော်ဖြတ်ပြီးသွားပြီเนาะအဲ့ဒါဖြတ်ပြီးဆိုတာနဲ့ကျွန်တော်အဲ့အပေါ်မှာ B-roll လေးစပြီးတော့ထည့်ရအောင်ပေါ့เนาะဟုတ်ပြီဘယ်နားမှာကျွန်တော် B-roll ထည့်ရဆိုတာတစ်ချက်လောက်ကြည့်ရအောင်ယနေ့ခေတ်မှာတော့ social media ပေါ်မှာ video တွေအပြိုင်ဆိုင်တင်လာတဲ့ခေတ်ကိုရောက်လာပြီပဲဟုတ်ပြီ social media မှာ video တွေအပြိုင်ဆိုင်တင်လာအဲ့မှာကျွန်တော် social media နဲ့ပတ်သက်တဲ့ video တွေတခုကိုကျွန်တော်ပြချင်တယ်ပေါ့เนาะဟိုကျွန်တော်ဒီနားလေးကိုခဏလာခဲ့ကျွန်တော်ဒီနားလေးမှာပြမှာဒီနားလေးမှာပြမှာဆိုကျွန်တော်မိမတော့အောင်လို့ပေါ့နော်အဲ့နားလေးကိုကျွန်တော်မှတ်ထားမယ်ဆိုရင်ကျွန်တော်ဒီအပေါ်လာခဲ့ဒီမှာတက်လာဒီပုံစံလေးတွေ့လိုက်မယ်နော်ဒီမှာ @marker ဆိုတဲ့ဟာလေးရှိရဒါလေးကိုနှိပ်လိုက်ဒါလေးကိုနှိပ်လိုက်ပြီဆိုတော့ဒီအပေါ်မှာတက်လာအစိမ်းရောင်လေးပြနေရပေါ့နော်ဒါကကျွန်တော်ဒီနားလေးမှာကျွန်တော်တစ်ခုလောက်ရမယ်ဆိုတော့ကျွန်တော်အမှတ်သားပေးလိုက်တဲ့သဘောပဲပေါ့နော်တိုင်ဆိုင်တင်လာတဲ့ခစ်ကိုရောက်လာပြီဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့ကိုလည်းခက်တော့မကြဖို့အတွက် video editing skill ကိုအနည်းနဲ့များဆိုသလိုဟုတ်ပြီနော် video editing skill ဆိုတော့ကျွန်တော်ဒီနားမှာ video editing နဲ့ပတ်သက်တဲ့ပုံလေး video လေးတစ်ခုပြမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနားလေးမှာမိမသွားအောင်လို့ marker လေးကိုကျွန်တော်ထည့်ထားလိုက်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်စောအတိုင်းပဲ video တွေပြန်ထည့်မယ်ဆိုလို့ရှိရင်ကျွန်တော် media ကိုပြန်သွားမယ် import media ဒီမှာအပေါင်းလေးတွေ့လိမ့်မယ်ဒါလေးကိုနှိပ်မယ်ပြီးရနဲ့ကျွန်တော်ဒီမှာထပ်ပြီးတော့ထည့်လိုက်ရအောင်ပါပဲအဲ့တော့ဒီ video လေးကိုကျွန်တော်ဒီအောက်ကိုဆွဲထည့်လိုက်ရအောင်ပါပဲဟုတ်ပြီနော်ဒီမှာဆိုလို့ရှိရင်ဒီမှာ layer လေးတစ်ခုထပ်ပြီးတော့တိုးသွားပြီနော်ကျွန်တော်ဒီမှာပြန်ပြီးတော့ undo လုပ်လိုက်ပါမယ် undo လုပ်ချင်ဒီကောင်လေးကိုနှိပ်မယ်ပြီးရတဲ့မှာဒီမှာဆိုလို့ရှိရင်ဒီမှာ line က2ခုပဲဖြစ်နေရပေါ့နော်ဒါကိုကျွန်တော်နောက်ဒီကောင်လေးဒီလိုလေးဆွဲထည့်လိုက်ပြီဆိုလို့ရှိရင်ဒီမှာ layer က3ခုဖြစ်သွားပြီပေါ့နော်ကျွန်တော် layer တွေသူကအများကြီးထည့်လို့ရတဲ့အတွက်ကြောင့်မလို့ edit လုပ်ရတာပို့ပြီးတော့လွယ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်မလိုတဲ့အပိုင်းလေးကို trim လုပ်ချင်လို့ရှိရင်ဒီမှာဒီကောင်လေးကိုကျွန်တော်ကအဆုံးထိသွားလိုက်ပြီဆိုတော့ဒီမှာဒီလိုပုံစံလေးဖြစ်သွားလိမ့်မယ်ဖြစ်ပြီးဆိုတော့ကျွန်တော်ဒီကောင်ကိုဆွဲလာခဲ့လို့ရပါတယ် video editing scale ပေါ့နော်အဲ့တော့ကျွန်တော် video editing စောဟာလေးကိုကျွန်တော်ထည့်လိုက်မယ်ဟုတ်ပြီကျွန်တော်ဟာအရင်ရှည်နေတဲ့အခါကျွန်တော်ဒီလိုလေး trim လိုက်မယ်နောက်မကြဖို့အတွက် video editing skill ကိုအနည်းနဲ့များဆိုသလိုသိထားဖို့တော့လိုအပ်လာပြီပဲဖြစ်ပါတယ် video editing software တွေအများကြီးရှိတဲ့အထက်ကမှာနာမည်ကြီး software တစ်ခုဖြစ်တဲ့ဒီမှာ Filmora ပေါ့နော်အဲ့တော့ကျွန်တော် Filmora နဲ့ပတ်သက်တဲ့ဓာတ်ပုံလေးရှိရဲဒါလေးကိုကျွန်တော်ဒီအောက်ကိုထည့်လိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ရဲ့ဓာတ်ပုံကြီးကဒီမှာ video အပြည့်ဖြစ်သွားပြီပေါ့နော်အဲ့တော့ကျွန်တော်ဒါလေးကို select မှတ်မယ်ဒီအပေါ်လာခဲ့ဒီမှာသူ့ကိုကျွန်တော်က select တစ်ချက်ထပ်မှတ်မယ်မှတ်ပြီးရတဲ့သူ့ကိုဒီလိုလေးသေးလိုက်မယ်ပေါ့နော်သေးပြီးရတဲ့ဒီ down အားလေးမှာထားလိုက်မယ်အဲ့တော့ B-roll လေးထည့်ပြီးပြီဆိုတော့ကျွန်တော် video တစ်ခုနဲ့တစ်ခုကြာမှာကျွန်တော် transition လေးထည့်ရမှာပေါ့နော်ကျွန်တော်ဒီမှာထိုင်ပြီးတော့ပြောနေတဲ့အတွက်ကြောင့်မို့ transition တော့အများကြီးထည့်စရာမလိုရုပ်တရက်ကျွန်တော်ဒီကနေ့စကားပြောနေတဲ့တခြားတစ်နေရာကိုရောက်သွားတယ်ဆိုလို့ရှိရင်တော့ transition တွေထည့်တင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်သိသွားတော့နမူနာအနေနဲ့ဘယ်လိုထည့်ရလဲဆိုတာလေးကိုရှင်းပြပေးပါမယ်ပေါ့နော်အဲ့ဒီကြားကိုကျွန်တော်နည်းနည်းလေးချက်လိုက်မယ်ဒီမှာတည်းက video နှစ်ခုကတ်လုပ်ထားတာပေါ့နော်ဒီကြားကိုကျွန်တော်ထည့်မယ် transition ထည့်မယ်ဆိုလို့ရှိရင်လွယ်တယ်ဗျကျွန်တော်တို့ကဒီကိုလာခဲ့အပေါ်မှာဒီမှာ transition ဆိုတဲ့ဟာလေးရှိတယ် transition ကိုနှိပ်မယ်နှိပ်လိုက်ပြီဆိုတော့ဒီမှာ transition တွေမှာဒီမှာအများကြီးပေးထားတယ်ဗျဒါပေမဲ့ transition ကတခုတော့တည်ထားကြီးထည့်တိုင်းလည်းမကောင်းဘူးဗျမလိုအပ်ဘဲနဲ့တော့မထည့်ဘူးတော့ကျွန်တော်တိုက်တွန်းတယ် transition တွေအရင်များတဲ့ video တခုကနည်းနည်းဈေးပေါ်သလိုခံစားရတယ်ပေါ့နော်ဒါတော့ကျွန်တော်အမြင်ကိုပြောတာပါဒီကောင်ကြီးပေါ့နော်ဒီ box ကြီးထည့်ကြည့်လိုက် okay ဒါလေးကိုကျွန်တော်ဒီကြားလေးကိုထည့်လိုက်မယ်တစ်ချက်လောက်ကြည့်ရအောင်ဒီထားဖို့တော့လိုအပ်လာပြီဖြစ်ပါတယ် video editing software ဒါကိုကျွန်တော် transition လို့ခေါ်တယ်ပေါ့နော် transition ကျွန်တော်ကဘယ်လောက်ထိထားမှာလဲပေါ့နော် transition ဒီမှာ select မှတ်မယ်မှတ်ပြီးတော့ဒီအစလေးကိုလာခဲ့ဒီမှာ transition ကိုကျွန်တော်ကဒီမှာတိုးလို့ရတယ်ဒါဆိုလို့ရှိရင်တော့မြန်သွားလိမ့်မယ်ပေါ့နော်တစ်ချက်လောက်ပြန်ကြည့်မယ်ဖြစ်ပါတယ် video editing software ဟုတ်ပြီတော့ဒါဆိုလို့ရှိရင်တော့သူ့ရဲ့ transition မြန်သွားမှာပဲဖြစ်ပါတယ်ဒါတော့ကိုကြိုက်တဲ့ပုံမှာပဲမူတည်ရပေါ့နော်ဟုတ်ပြီ transition တွေထည့်ပြီးဆိုတော့ကျွန်တော်တို့စာသားလေးတွေထည့်ရတာပေါ့နော် title လေးတွေထည့်မယ် title ထည့်မယ်ဆိုလို့ချင်းဒီအပေါ်မှာဒီမှာရှင်းပါတယ် title ဆိုတဲ့ဟာကိုသွားလိုက်ရုံပဲဒီမှာမှကျွန်တော်ကဘယ်လို title မျိုးကိုထည့်မှာတော့ကိုကြိုက်တဲ့ title ကိုဒီမှာထည့်လို့ရတယ်ဒီမှာအများကြီးသူပေးထားပြီးသားတွေရှိတယ်ဗျဒီမှာတွေ့လား lower third ကိုပဲကျွန်တော်ဒီမှာနမူနာလေးပြပေးမယ်ကျွန်တော်ဒီကောင်လေးကိုပဲဒီမှာခဏထည့်ကြည့်လိုက်ပါမယ်ဒါဆိုလို့ရှိရင်ဒီမှာနောက်ထပ် layer တစ်ခုရောက်သွားပြီတွေ့လားအဲ့တော့ကျွန်တော်ရဲ့ဒီ transition ကို sorry ဒီစာသားလေးကိုကျွန်တော်သေးလိုက်မယ်ဆိုလို့ရှိရင်ဒီလိုလေး trim လုပ်လို့ရတယ် okay တစ်ချက်လောက်ကြည့်ရအောင်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာစာသားထည့်မယ်ဆိုတော့စာသားလေးကိုကျွန်တော် select မှတ်မယ်မှတ်ပြီးဆိုတော့ဒီ video ပေါ်လာခဲ့ဒီမှာကျွန်တော်က select မှတ်ပြီးရနဲ့စာသားကိုရေးလို့ရပါပြီအဲ့တော့ဒီစာသားကိုကျွန်တော်ဘယ်ဘက်တောင်းနေမှာထားခြင်းလဲဆိုတော့ကျွန်တော်ဒီဘက်ကိုရွှေ့လိုက်မယ်ဒီအဝါလေးကိုလည်းကျွန်တော်ဒီလိုလေးလိုက်ပြီးရွှေ့လိုက်မယ်ဒီအဝါအောက်ကမြင်းချောင်းလေးကိုသေးခြင်းလို့ရှင်လည်းလွယ်တယ်ဗျဒါလေးကိုကျွန်တော်တို့ကဒီလိုလေးသေးလိုက်ရမယ်ဒါကတော့ကျွန်တော်စာသားထည့်နေနမူနာပြပေးရပဲဖြစ်ပါတယ်ကိုကြိုက်တဲ့ပုံစံ design ကိုဒီမှာမျိုးစုံသွားကြည့်ပြီးတော့ကိုယ့်ကိုကလစ်လို့ရပါတယ်အဲ့တော့စာသားထည့်ပြီးဆိုတော့ကျွန်တော်နောက်က music လေးတွေထည့်ရတာပေါ့နော် music ကလည်းသူ့မှာပေးထားပြီးသား music လေးတွေရှိပါတယ်အဲ့တော့ music ဆိုတဲ့အတွက်ကျွန်တော်ကဒီမှာ audio သွားမယ်ဒီမှာသချင်းတွေတော့အများကြီးရှိတယ်ဗျတစ်ချက်လောက်နားထောင်ကြည့်ရအောင်Okay ဒီမှာတော့ music ကတော့ကိုကြိုက်တဲ့ပုံပဲမူတည်တယ်ကျွန်တော် music ကိုပိုင်ရှိထားပြီးတဲ့အတွက်ကြောင့်ကျွန်တော်အဲ့ဒီ music ကိုပဲထည့်လိုက်ပါမယ်အဲ့တော့ကျွန်တော် media ကိုပြန်သွားမယ်အပေါင်းလေးကိုနှိပ်မယ်ဒီမှာကျွန်တော် music ကိုပဲကျွန်တော်ဒီမှာထည့်လိုက်ပါမယ်
ဟုတ်ပြီပြီးပြီဆိုတော့ကျွန်တော်ဒီ music ကိုကျွန်တော်ဒီအောက်ကိုထည့်လိုက်ပါအဲ့တော့ကျွန်တော်တို့ရဲ့စကားပြောတဲ့အတန်တိုးပြီးတော့ music တန်ကျဲနေတယ်ပေါ့နော်အဲ့တော့ကျွန်တော်က music တန်လေးကို short မယ်အောက်က music ကိုကျွန်တော်က select မှတ်ပြီးရတဲ့ကျွန်တော်နှစ်ချက် click နှိပ်လိုက်ပါ1 2အဲဒါဆိုလို့ရှိရင်ဒီမှာ volume လေးပေါ်လာမယ် volume ကိုကျွန်တော်ချက်လောက် short လိုက်ပါမယ်အဲ့တော့ကျွန်တော်က music ကအနောက်မှာကျွန်တော်ရှေ့နေကာစာလေးရဒီအစုံနေယူလာခဲ့ music ကိုကျွန်တော်က select မှတ်မယ်မှတ်ပြီးပြီဆိုတော့ထုံးစံအတိုင်းမှာကျွန်တော်ဒီကောင်ကိုကတ်လုပ်ပါမယ်အဲ့တော့ music ကြီးဒီတိုင်းဝုန်းတိုင်းဆိုပြီးသွားတယ်ပေါ့နော်အဲ့ဒါကိုကျွန်တော်ဖြည်းဖြည်းချင်းအတန်လေးမေးလေးပြီးသွားတော့ကျွန်တော် fade out လို့ခေါ်တယ်ပေါ့နော်အဲ့တော့ကျွန်တော် music ကို select ပြန်မှတ်မယ်1 2နှစ်ချက်နှိပ်မယ်ဒီအောက်ကိုလာခဲ့ဒီမှာ fade out ဆိုတဲ့ဟာလေးတွေ့လိမ့်မယ်ဒီနားလေးကိုတစ်ချက်ကြည့်တာကျွန်တော် fade out ကိုကျွန်တော်ဒီဘက်ကိုဆွဲကြည့်လိုက်ဒါဆိုလို့ရှိရင်ဒီအောက်မှာတက်လာပြောင်းသွားပြီပဲဖြစ်ပါတယ်တစ်ချက်လောက်နားထောင်ကြည့်မယ်ဒီမှာဇက်တိုက်တင်ပေးသွားမယ်ဆိုတဲ့အကြောင်းကိုကျွန်တော်ဒီမှာလာပြီးတော့သတင်းကောင်းပါပေးတာပဲဖြစ်ပါတယ်ခင်ဗျဟုတ်ပြီတော့ဒါဆို music လေးက fade out ဖြစ်သွားတဲ့အတွက်ကိုယ့်ရဲ့ video လေးကြည့်ရတာပို့ပြီးတော့ smooth ဖြစ်တယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော် video လေးပြီးသွားပြီဆိုတဲ့ခါကျတော့ဒီမှာ export ဆိုတာလေးကိုနှိပ်လိုက်ပါမယ် export ဆိုတော့နှိပ်လိုက်ပြီဆိုတော့ဒီမှာကျွန်တော်စပြီး video နာမည်လေးပေးမယ်ပေါ့နော်ဒီမှာတော့ကျွန်တော်ကတော့ Filmora လို့ပေးလိုက်ပါမယ်ဟုတ်ပြီပြီးရတဲ့ကျွန်တော် MP4 format ကိုပဲရွေးပါကျွန်တော်က MP4 ပဲသုံးတဲ့အတွက်ကြောင့်မလို့ပြီးရတဲ့ဒီမှာကျွန်တော် quality ရွေးမယ်ပေါ့နော်ဒီမှာ recommended ကိုပဲရွေးပေးပါ lower လို့ရွေးလိုက်ပြီဆိုတော့ video quality ကကောင်းမှာတော့မဟုတ်တော့ဘူး higher ကတော့မကောင်းဘူးကောင်းတယ်ဘာဖြစ်လဲဆိုတော့ကျွန်တော် file size ကြီးပါလိမ့်မယ်ဒါပြီးပြီဆိုတော့ကျွန်တော်ဒီမှာ export ဆိုတာလေးကိုနှိပ်လိုက်ရအောင်ပါမယ်free သုံးမယ်ဆိုလို့ရှိရင်တော့သူရဲ့ Filmora company တစ်စိတ်ကြီးကတော့ watermark ကြီးကတော့ပါနေမှာပေါ့နော်အဲ့အတွက်ကြောင့်မလို့သူရဲ့ feature တွေအကုန်အပြည့်အဝသုံးနေတယ်ဆိုလို့ရှိရင်တော့ Filmora website ကသွားပြီးရနဲ့ဝယ်ပြီးတော့သုံးလို့ရပါတယ်ဟုတ်ပြီသူရဲ့ pro feature တွေကဘာတွေပါလဲဆိုတော့ကျွန်တော်တို့ဒီမှာ watermark လည်းမပါဘူးပြီးတော့ quality ကောင်းတဲ့ဒီ sticker တွေပြီးတော့ lower third တွေအများကြီးလည်းသုံးလို့ရမယ်ပြီးတော့ key frame လောက်တာတို့ 4K video editing တွေပါအထိပါ support ပေးနေမှာပဲဖြစ်ပါတယ်ဟုတ်ပြီဝယ်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ purchase ဆိုတာလေးကိုနှိပ်လိုက်ပါဒါကတော့သူ့ရဲ့ plan တွေပဲဖြစ်ပါတယ်သူကတော့ဒီ perpetual plan ဒါကတော့တစ်သက်စာဝယ်မယ်ဆိုလို့ရှိရင်ဒီ software ကိုတစ်သက်လုံးသုံးလို့ရမယ်ဒီ89 80ဝန်းကျင်လောက်တော့ကြာမယ်ပေါ့နော်ဒါတစ်နှစ်စဉ်ဆိုလို့ရှိရင်တော့ကျွန်တော်ဒေါ်လာ50ဝန်းကျင်လောက်တော့ကြာပါတယ်သူ့ရဲ့ဒီ feature တွေအကုန်လုံးလည်းသုံးလို့ရသွားမှာပဲဖြစ်ပါတယ်ပေါ့နော်ဟုတ်ပြီကျွန်တော်မှာတော့ဒီ pro account ရှိရတဲ့အတွက်ကြောင့်မလို့ကျွန်တော် pro account နဲ့ login ဝင်ပြီးရနဲ့ export တစ်ချက်လုပ်ကြည့်ပါမယ်အဲကြောင့် export ကိုနှိပ်လိုက်ပါမယ် export လည်းတော်တော်လေးမြန်နေဗျဒါလေးကျွန်တော်သွေးတန်းလေးပြည့်သွားအောင်ခဏလေးစောင့်ပေးပါOkay ဒါဆိုလို့ရှိရင်တော့ video လေးကပြီးသွားပြီပဲဖြစ်ပါတယ်ဟုတ်ပြီ open folder ဆိုတာလေးကိုနှိပ်လိုက်မယ် open folder ကိုနှိပ်လိုက်ဆိုရင်ကျွန်တော် video ဘယ်မှာရှိရဆိုတော့ပြပြမှာပဲဖြစ်ပါတယ်ဟုတ်ပြီဒီမှာကျွန်တော် video လေးကရောက်နေပြီအဲ့တော့ video လေးက export လုပ်ပြီးပြီဆိုတော့တစ်ချက်လောက်ကြည့်လိုက်ရအောင်ဗျာဒီနေ့ခေတ်မှာတော့ social media ပေါ်မှာ video တွေအပြိုင်ဆိုင်တင်လာတဲ့ခေတ်ကိုရောက်လာပြီပဲဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့ကိုလည်းခက်နောက်မကြဖို့အတွက် video editing skill ကိုအနည်းနဲ့များဆိုသလိုသိထားဖို့တော့လိုအပ်လာပြီပဲဖြစ်ပါတယ် video editing software အများကြီးရှိတဲ့အထက်ကမှနာမည်ကြီး software တစ်ခုဖြစ်တဲ့ Filmora လို့ခေါ်တဲ့ video editing software အသုံးပြုနေကိုကျွန်တော်ရဲ့ channel လေးမှာဇက်တိုက်တင်ပေးသွားမယ်ဆိုတဲ့အကြောင်းကိုကျွန်တော်ဒီမှာလာပြီးတော့သတင်းကောင်းပါပေးတာပဲဖြစ်ပါတယ်ခင်ဗျာဒါလောက်ဆိုလို့ရှိရင်တော့ Filmora video editing အသုံးပြုနေကိုအခြေခံသိသွားလောက်ပြီးတော့ယူဆပါတယ်နောက်ထပ်ဗီဒီယိုတွေမှာတော့ဒီ Filmora software အသုံးပြုရတဲ့ AI feature တွေဘယ်လိုအသုံးပြုလို့ရတယ်ဆိုတာကိုထပ်ပြီးတော့မျှဝေပေးသွားမှာပဲဖြစ်ပါတယ်အားလုံးနောက်ထပ်ဗီဒီယိုမှာပြန်ဆုံကြမယ်နော် bye bye